ga wen lo pa li chi ko di ma lo a chu bop bop long wa ma yin ji de do tan daw long wa ma yin ji de do tan daw a chu a wet yin ji bi da tan daw lo ko a chu a wet yin ji ywe chu a wet ma yin ji de do tan daw a na la ma yin ji ya long wa ma yin ji de do tan daw အချို့ဝဲမယင်ကြည့်သေးတော့တတ်တော်လူကိုလူကိုရအာဒန္တချင်းပြီးပြီးပြီးလုံးဝမယင်ကြည့်သေးတော့တတ်တော်အချို့အဝဲမယင်ကြည့်သေးတော့တတ်တော်လူကိုကောက်ယူရအောင်ပြီးပြီးပြီးကိုယ်တရေသနာပူရိတာလို့တော့ပူရိတာအမလို့တော့ပူရိတာကိုသူကပုံမဲ့ဝိသေသနာဖြစ်ပါတယ်။လုံးဝမြင်ကြည့်သေးသောတတ္တဝါအချို့အဝက်မြင်ကြည့်သေးသောတတ္တဝါတို့ကိုယူရကြောင်းသိသေးသည်။ပြီးတော့ညတ်တော်များကတတ္တဝါတွေသုံးမတဲ့နေရာမှာတချို့ကလုံးဝကိုမြင်ကြည့်တယ်။ဘုရားအာရုံကဘလူကြီးတော့သုံးမတယ်ဆိုရင်တာပြီးတော့သုံးမတာတုန်းကလုံးဝမြင်ကြည့်သေးတဲ့အတ္တန္တကြီးမဟုတ်လား။နောက်တော့သောရမဏိသွားတော့သောရမဏိသွားတော့လုံးဝမြင်ကြည့်တော့မဟုတ်အကုန်လုံးမြင်ကြည့်တာကိုဟုတ်သေးရဲ့မဟုတ်သေးဘူးသောတာပန်နောက်ဖြစ်သေးတာသက္ကရာကအနာဂတ်ဌာနကြံပြီးလို့ပေါ့အဲခုမဲမလို့သီလလုံးလုံးချုံချုံလေးထိတ်နေတယ်ပေါ့သီလနဲ့တော့မြင်ကြည့်နေသမာဓိဝိပဿနာမလုပ်သေးဘူးဆိုသမာဓိဝိပဿနာနဲ့မမြင်ကြည့်သေးဘူးပေါ့အဲအဲ့ဒီလိုအချင်းတတိယပိုင်းမြင်ကြည့်တာအာဏာတော်ပြအာဏာတော်သောသာမဏေပါရှင်အာဏာတော်သောသာမဏေသုံးမတိုက်သောသုံးမတိုက်သောလူယောက်တိရိစ္ဆာန်ယောက်ျားလူယောက်ျားနတ်ယောက်ျားတို့ဟူသည်တိရိစ္ဆာန်ယောက်ျားလူယောက်ျားနတ်ယောက်ျားတို့ဟူသည်လုံးဝမယင်ကြည့်သေးသောတတ္တဝါလုံးဝမယင်ကြည့်သေးသောတတ္တဝါစိတ်တစ်ပိုင်းမယင်ကြည့်သေးသောတတ္တဝါတို့ကိုစိတ်တစ်ပိုင်းမယင်ကြည့်သေးသောတတ္တဝါတို့ကိုဒီပါသည်ဒီပါသည်ဒီဝေဖြစ်သောနေကိုဖွင့်ပြသောကြောင့်ဒီပါသည်ဖွင့်ပြသောကြောင့်အဝတ်သာဒီကကဖွင့်လို့ပြန်တော့ဖက်တယ်သူကဒီကကပေါ်ထားတာဒီကဘောကအဲ့ဒါအဒန္တတတ္တနဲ့တဲ့အဲ့ဒီလိုဆိုလိုပါတယ်တဲ့ဒီတဲ့အိဗေကတော့အဒန္တဤကတိသအဒန္တဒီလိုဆိုလိုတာပတ်နှစ်ပတ်ကိုပေါင်းပြီးဆက်တယ်ဒါကြောင့်သမီးသားလေးတွေသာဤကိုဖွင့်လာလိမ့်မယ်တော့ကြတော့ဘူးသမီးညာလေးဒေသနည်းဆိုတာသရဏကုဒူဒီဖြစ်ဖြစ်သဟတိယံမင်းတို့ဒီနေ့ဖတ်ခဲ့ပြီဟုတ်တယ်မလားသဟတိယတိယံလို့ဆိုလို့ဒီနေ့သဟတိယံသဟတိယံကိုသဟတိယံလို့ဒီဖြစ်လို့ပြတာတူရောအပြင်ပေါင်းပြတာလို့သမီးညာလေးဒေသနည်းဤကလေးသနည်းဒေသနည်းဆိုဒီမှာလည်းပဲအဲ့ဒါတော့မယင်ကြည့်သေးတာကိုလည်းအတန်တစိတ်တစ်ပိုင်းမယင်ကြည့်ရဘူးလေအတန်အတန်တာအတန်တာလို့ဆိုလို့ဒီနေ့အတန်တာတူပဲလို့ဆိုလို့သမီးညာလေးဒေသနည်းဤကလေးသနည်းဒေသနည်းဆွတ်တပြီးတော့ပြန်ရပြီးတော့ကြေပါသွားပြီသစ္စာဟိသကဝတ္တနိဗ္ဗာန်ပရိသတိအပ္ပနာလောနာဂရဇသီလောတောမဟောတောအင်္ဂိနိကောဒုနာတိကောဒနပါလောအတ္တိတိဒီဝမာရိယဓမိတလေးပိသကတပရဏိတုဇပိနိတုဇပိဋ္ဌပိဋ္ဌတစ်ချက်ဘုန်းကပြီးတော့ဒါကသစ္စာဟိနဲ့ဖြည့်ပါလို့ထားလို့ဆိုခုနကစေတသနာမနုဿာပိပုရိသမနုဿာပိအမနုဿာမနုဿာပိနဲ့အဲအမနုဿာပုရိသာပိနဲ့သုံးချက်လာတယ်စေတသန်ကြောက်ကြပြီးတော့ပါတော့နောက်ဒီရောကြောက်ကြနားယောက်ကြလို့သုံးလို့လာတယ်နော်ပြီးတော့အဲ့ဒီလိုစေတသနာပုရိသာတွေကိုလည်းဆောင်ကျန်ကသုံးပါတယ်ဆိုတာဘူးတွေတော့ဘယ်လိုတတ်တော်တွေလို့နမုဒါလေးပုံစံလေးနဲ့ထုတ်ပြီးတော့ရှင်းသားမအောင်လို့ချဲ့ရမအောင်လို့မေးစရာရှိလို့သယုံနဲ့ထုတ်ပြီးတော့စေတသနာမနုဿာတွေအရင်ထုတ်ပြတယ်ဟုတ်လားအဲ့တော့ဒေသနာမြို့သားတွေကဘူးတွေကိုအပ္ပလာလာငါကအပ္ပလာလာငါကမင်းကြီးဟုတ်လားပြီးတော့သူလာတော့အဲသူလောဒရငါကမင်းကြီးမဟောဒရငါကမင်းကြီးအဲ့ဒီသိခငါကမင်းသူမဒီခူမဒီခငါကမင်းနာပါလာနာပါလာကြီးကြီးဟုတ်လားတို့ရာဒီကံမြို့ရဲ့ဝင်လာတော့ပိုက်ပြီးတော့တိုက်တယ်မို့လားအဲဒနာပါလာကြီးကြီးတိုက်ရဟဲ့ဒီဝမာရီယောဒီဝမာရီယောတကြည်တာဟောသေယုံနဲ့ချဲ့ဝိထာနာကဝိထာနာလို့ကချဲ့တာထပ်ပြီးတော့ဘုသူ့ချဲ့တာကိုချဲ့ရသေဇာနာပုရိသကိုချဲ့တာသေယုံနဲ့ချဲ့ဟုတ်တယ်မလားချဲ့သုံးမျိုးရှိတယ်လို့ပြောခဲ့တယ်နော်မာရီယော
ေတုတရူပအာသာစေတံဝိသရာဝိသရာခြေတဲ့နေရာမှာအကြောင်းနဲ့ခြေတာရှိတယ်။သယုံနဲ့ခြေတာရှိတယ်။ချင်းရနဲ့ခြေတာရှိတယ်။အခုဘာနဲ့ခြေတာ?သယုံနဲ့ခြေတာ။သရိသနာပုရိသအရာသယုံဖို့။ဒါနဲ့မနုဿပုရိသအရာလည်းသယုံမပြဘူး။ပြန်ကန်ကြတာပြည်အနုဒာပုရိသပိသစ္စကနိက္ခန္တဟောသစ္စကပရပိုက်တို့နိက္ခန္တနာတာနိက္ခန္တလို့ဟုတ်လားအဘထမနောကအဘထလူလင်းတို့ပောကရတာတိပောကရဂာနိဘုံနာတို့သောနာတန္တသောနာတန္တဘုံနာဥနာတန္တရေယောတန္တဥနာတန္တဘုံနာတို့စသည်ဒီဟောဒါကမနုဒာပုရိသဟုတ်လားအဲအာမနုဒာပုရိသကူတွေတို့အာမနုဒာပုရိသပိအာလောကဟောအာလောကဘလူအာမနုဒာဆိုတာဘလူတို့ရက်ခိုက်တို့တရားတို့နတ်တို့ပြောတာနော်သူတိလောမခရလောမသူတိလောမဘလူခရလောမဘလူသူတိလောမခရလောမယကသေကဒီဝရာဇာတေယောတရားသမိတာဝိနိတာအဲဒါသေယုတ်ဟုတ်ကြပြီးတော့ဒီတရားကြီးဆိုတော့ဝေကြကြီးဘာဝေကြကြီးတို့ဝိညာဉ်ဝိထာရဝါကျပါချက်တာတို့သိရတယ်ဘုသူ့ကိုချက်တာတို့သိနေတာတော့ဒီလိုသာနာပုရိသသုတ္တပန္နာအမှုတော်ပုရိသသူရှင်းနာကြတာလည်းသူဖြင့်သူများချက်တာဟုတ်တယ်မလားသူအလုသာနေကိုလိုက်နေသူလို့ရှိရင်အဲလေအာဝေါ်ပေါ်နာဆိုအာဝေါ်ပဲပြောပါလိသို့အဲဗါရဲတထာဟိအစရှိသောဝါကြဖြင့်သာယိတာယောဝါကြဖြင့်သေသနာမနုဿာသေသနာမနုဿာမနုဿာပုရိသာမနုဿာပုရိသာအမနုဿာပုရိသာတို့မနုဿာပုရိသာတို့အမနုဿာပုရိသာတို့အရာအမနုဿာပုရိသာတို့အရာယုတ်တကောင်အားဖြင့်သေသနာဖြင့်ဒီပါဒီပါဒီရတော့ဖြစ်တော့အနေကိုဝင်ကြသောကြောင့်ဒီရတော့နာသံဃာဘောဂရာမှုလို့သံဃာပဲချက်သွားနေတာဟုတ်လားဒီပါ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 ဒီသုမီနာမိဝိနေမိသုမီနာမိဝိနေမိအနာသုမီနာမိဝိနေမိဤပြိပိမေတ္တသုတ်တံဝိထာရိတကံဟောသာကသာရကထုတ်တာဟုတ်လားဒီဆောင်ရဒီဆံရွေးချက်သုံးပါလို့ဟုတ်ပင်လားလို့ဟုတ်တာပေါ်တယ်ငါတုတ်နေရှိတာပဲဟန်ခေါကြည့်ပြီးကြည်ပြီးသုံးပါငါမြင်းနေကိုသုံးပါတဲ့ခါကျတော့ဟောတဲ့နလုံးကြီးနဲ့လည်းသုံးပါတာကိုဒီကျန်းကြီးနဲ့လည်းသုံးပါတာဒီအလူကျန်းနှစ်သူကျန်းပြီးတော့သုံးပါတော့ပဲဖြစ်နေမြတ်စွာဘုရားပြောတယ်ဟောတဲ့ကြည်ပြီးသုံးတော့ပါလို့တိတိဘောလို့ဆိုတော့ဣဒိသစ္စာသုံးတာဝိရိဒဘာဆိုတဲ့ဒီဝဲကြဟာဘာလို့ဆိုရင်အာဂမဉာဏ်နားလည်လားအာဂမဉာဏ်ကြီးကတခါတခါကျတော့ဒီနေဝါဟဒီနာဥဒ္ဒဏ်နဲ့လည်းပြတယ်ဘုဒ္ဓဉာဏ်နဲ့လည်းပြရတယ်။ဟောအခုလိုဤရင်သစ္စာသာရကသုံးတာနဲ့လည်းဒီလိုလည်းပြရတယ်။ဒီဝါကြဘာဝါကြလို့ဆိုရင်အာဂမတန်ဒီဝါကြမြဲမြဲပတ်တာ။တရှိရစကားတွေသူဖွင့်ခဲ့တဲ့ဟာကြီးခံရအောင်လို့ဟုတ်လား။ဟုတ်ပါရဲ့။အထာဝါဘိသုဏမီလာဒီနံသမိဇာနာဒီနိသောတပန္နာဒီနိသကုတ္တိမေကမတိပဒံအာသိကံတို့ခံတိပိတမိတိယေဝ။တော်ပါပြီ။ကိုင်တော်ကြီးအဲ့တော့ဒါအာဝေါ်ပေါ်လိုက်တာပုံသွားဟုတ်လားသောင်းနာအဝေါ်လို့သောင်းနာအဝေါ်ပေါ်လို့ရှိရင်ဒီဘက်ကဟာဒီဘာမှမဖြစ်တော့ဘူးနည်းနည်းလေးအတက်ကလေးတက်လိုက်အောင်အတက်ကလေးတက်လိုက်အောင်နဲ့လေအနဲ့အနဲ့ကလေးလှုပ်လိုက်အောင်အနဲ့ပြီးရင်တော်ပြီပေါ်တဲ့နာရီရတဲ့ကိုတော့မှာနဲ့တဲ့ဝဲညာကိုယ်ဟာညာတဲ့ကအနဲ့ပင်းကြီးလေးဟုတ်လားပုရိသဓမ္မသာရတိ၌သာရတိကိုသတ္တထအိပါယသဣဒ္ဓသမားကိုခိုင်းပါဘယ်နဲ့တူရသာရတိအာနေအောင်သာရတိတို့ဟာဓာတုထသင်္ခါအတိုင်းကြည့်ပြီးလို့ကျွန်တော်သာရတိအာနေအောင်ပြုတော်မူတာတော်မြတ်စွာဘုရားဟုတ်လားဝါသုံးပါးတော်မူတာတော်မြတ်စွာဘုရားသာရတိအာနေအောင်ပြုတတ်ဤဝါသုံးပါးတတ်ဤအာနေအောင်ပြုတတ်ဤကဘာတဲ့ဘာနဲ့တို့တတ်တတ်ဟုတ်လားဝါသုံးပါးတတ်ဤဘာနဲ့တို့ရေခါသာရတိဒီထလည်းသာရတိအာနေအောင်ပြုတတ်၏သတ္တထသာရတိအာနေအောင်ပြုတတ်၏သတ္တထဝါသုမတတ်၏ဒိဗယထသာရတိအာနေအောင်ပြုတတ်၏သတ္တထဝါသုမဒတ်ဤသိဗာယထသာရောစုဒုဗလီတိယာဟုသောအဲ့ဒါမသိဘူးသာရောစုဒုဗလီတိယာဟုသောဓာတ်ထာနဲ့ဒီ
သာရောစုဒုဗ္ဗလီတိယဟူသောဓာတုဆန်းနှင့်အညီတိသာရောစုဒုဗ္ဗလီတိယဟူသောဓာတုဆန်းနှင့်အညီတိဓာတုဆန်းနှင့်အညီတိဒေရာတစ်ချက်နောက်ဂန္ဓိရေလိုကတော့တို့ခုနဗျာကြီးဂန္ဓိရေလိုကတော့သာရိသာရတိသုမတ္တိဒါပဲနော်သူကဘာမှအထူးဖွဲ့ဘူးဓမ္မနတ်ထအပေါ်တယ်လို့ပြောသွားတာပါရှိတော့တဲ့ခါခုနဝိနေတိတိဝုဒ္ဒံဟောတိဆိုတဲ့ဒီဝုဒ္ဒံဣတိဝုဒ္ဒံဟောတိဝတ်ကြလာလို့ရှိရင်နေတရရှင်းနေတရကြီးပြေးနေကြတယ်အဲ့ဒါဝုဒ္ဒံဟောတိမှာဣတိဝုဒ္ဒံဟောတိဝိနေတိတိဘုဒ္ဓံဟောတိဝိနေတိသုံးမတော်မူတတ်ဤဣတိအယံအထောဤအနေတိဒီလိုဣတိကိုအယံအထောလို့ပြောဖြန့်ပေးရဖွင့်ပေးရဟုတ်လားဣတိအယံအထောဤအနေတိဘုဒ္ဓံဘုံတော်ပြင်ပေးရရတယ်သုအပ်ပြီးဝါဆိုလိုသည်ဟောတိရှိအဲ့ဒီဣတိဘုဒ္ဓံဟောတိလာလို့ရှိရင်အနေတိနည်းလေးဖတ်တော်ပါနော်ဣတိအယံအထောဤအနေတိဘုဒ္ဓံဘယ်နဲ့ပြန်လိုက်လို့ဘုဒ္ဓောသူအပ်ပြီးဝါဆိုလိုသည်ဟောဒီဖြစ်၏လို့ဣတိအယံအထောနဲ့ကြိုက်သွားအောင်ဘုဒ္ဓံဟောတော့ပြင်ရတယ်အဲ့ဒါတဏီတဏီကတော့ဘုဒ္ဓံကိုမပြင်ခြင်းတော့ဘူးမပြင်တော့ဘူးနဲ့မပြင်တော့ဘဲနဲ့ပြည့်ရတယ်ဣတိဣဒံအထသာဒံဒီလိုလုပ်ရတယ်ဓာတ်ဖြစ်ဣတိဣဒံအထသာဒံဤအနေပေါင်းပြီးဘုဒ္ဓံသောအတ္တိဝါသုလူကြီးဟောတိဖြစ်၏ဘုဒ္ဓံကိုလိမ့်မပြင်းမဲနဲ့ပြေးလက်ကြီးတဲ့တဏီတဏီအဲ့ဒါရှင်းနေပြရတယ်ပြေးလက်ရှိတယ်အဲ့ဒါသူ့ဟာနဲ့သူတက်အောင်ဟိုကတဏီကြီးကိုပြေးရမှာဖြစ်ပါပထမလေးကဣတိတယံအထောဒီနဲ့ဒီဘုဒ္ဓံဘုတော်သုအတ္တိဝါသုလူကြီးဟောတိဖြစ်၏ဒုတိယနေ့ကဣတိဣဒံအထသာတံဤအနေပေါင်းသည်ဘုဒ္ဓံသုအပ်ပြီးဝါဆိုလိုသည်ဟောတိဖြစ်၏ဆိုတော့ဘုဒ္ဓံနဲ့ကြိုက်အောင်ကိုဣဒံအထသာတံလို့နှပုံလေးနဲ့လိုက်လာတာဟုတ်ကဲ့လားနှစ်နည်းဆိုတော့ဣတိယုံတာဟောတိတို့၏တိုင်းနှစ်နည်းကိုသင်ထားပြီးတက်အောင်နှစ်နည်းလုံးပေးရမယ်လို့မပြောလို့တနည်းနည်းကတော့တက်အောင်ပေးဖို့ပြောတာနော်တနည်းနည်းပေးခဲ့နှစ်နည်းလုံးပေးတိုင်းလည်းပေးဖြစ်ဖြစ်ပေးသမှာပထမဆုံးဣတိအယံအထောဣတိယံဣယံတိဩနာဝေသုရတိပါသုရတိဟောတိတိတဏီတဏီဣတိယသာနာယေနပေါတိဩနာဝေသုရတိဟောတိတိဟဲ့လို့ဘုဒ္ဓံကိုမပြင်မဲ့ထားတော့ဟိုကဣတိဣယအထသာတာလို့တပုံလင်းဇာတနဲ့ထည့်ပြီးတော့တပုံလင်းပြောင်းလုပ်ပြရပါဘူး။ဟိုကပုံလင်းဆိုတော့ဘုဒ္ဓံဟောတော့ပြင်ပြီ။အဲ့ဒါကိုဟိုနားမလည်ပါမလည်နဲ့ဣတိညာအာထောတိနဲ့ဒီဟုတ်တာဟောဒီဟောတိဖြစ်ချပြတာသိရောဟိုမပြီးတော့ဘူးအဲ့ကမှန်းနေမလို့မပြီးတော့ဘူးဟာဒီကောင်ဘာလေးမှမနိုင်ဘူးဣတိညာအာထောလဲဆိုသေးရောဟုတ်တာကြီးနဲ့ချသွားတာဒီဖေချောင်းအောင်ခေါင်းလုံးမှာစံကြည့်စမ်းဟိုတစ်ပတ်ကြည့်တယ်မှာဖေချောင်းအောင်ကြည့်တော့ဒါနာဝဟာဒါနာဝမလီသူတို့နန်တိုင်းနိုင်တဲ့မူလာရဏီနိုင်တဲ့ကွာဒီမှာဟုတ်ကအထောတော့ဟုတ်တန်ချသွားကြပါဆိုပြီးတော့ချစ်ပါကောချစ်ပြချစ်ချေကွာဒီကောင်မဆိုချစ်ချဲချသွားရဲ့အဲ့ဒီအဲ့ဒီသနာဝီသီယောယုတ်တိပတ္တာနောသလက္ခဏောသတုဗျူဟောသအာဝတောဝိပတိပရိယောတနောပရိယောတနဟာရပြီးတော့နော်ဝေဝသနောဟောဝေဝသနဟာရဖတ်သမသုနေနာသောတရားကိုညံစွာသောဝိဘုဝေဝပရိယတ္တာတို့ဖြင့်သင်္ကြရင်လက္ခဏာရှိသောအာရတိဝိဝိဒံဝသနာအစ္စဝိဝိဒံဝဟောတိအတောဣန္ဒာတိဝိဝသနာဝိဝဒနာနေဝဝိဝဒနာဟုသောဝဒနာထကြောင့်ဝိဝဒနာဟာရတိပဉ္စဟံကဘုဒ္ဓဘုဒနာမာနံမာနနံသက္ကာရောသံဃိကောတ္တံသဝါတထာပိအပိသံဃိကောတ္တံပုဇဏိယနံပုဇိတ္တဗာနံမာနိတ္တဗာနံမာနနိယနံသက္ကရိယနံသံဃိကောတ္တာတို့သည်ချင်းချင်းဝိမုံပရိယေတ္တာတို့သည်ဤသို့သာသည်ဖြင့်ပုဇာသဘုဇဏိယနံဟုသောသောဘုဒေသနာသည်ရသောသဝေဘုပရိယသတ္တတုဖြင့်ဆင်းပြခြင်းကြောင့်ဝေဝသနာဟာရတိ ဝေဝသနာဆိုတာ
ပရိယေသတ္တတွေကိုဝေဝဆနလို့ခေါ်တယ်ပရိယေသတ္တတွေပေါ့အဲ့တော့ဝေဝဆနကလည်းဒီနည်းထုတ်ထားကြတော့ငါရှင်တို့အနေနဲ့အဘိဓမ္မာကြီးကြီးငယ်ရတဲ့ပုဂ္ဂိုလ်ပြီးတော့ကိုဟိုဓမ္မသင်္ကနီပါဠိတော်မှာမြတ်စွာဘုရားသက္ကာပရိယေကျွဲဝစွာနဲ့ဟောထားတဲ့သက္ကလုံးကြီးပေါ့အဲ့ဒါမျိုးတွေကိုနာနာစုပ်တက်နေအောင်လေ့လာထားရတယ်ဓမ္မရေနိပါဠိတော်မှာမြတ်စွာဘုရားကဝိတ္တအကြောင်းမဟုတ်ရင်စေခောဝိတ္တခောသင်္ကပ္ပောအပ္ပနာပြပ္ပနာဥဟနာလို့ချောက်မဟုတ်လားဟုတ်ကဲ့ဘုရားဘုရားဘာတော့ဟုတ်ကဲ့ဘုရားဘေဘုံကြီးတို့ဘယ်တော့မှမပေါ်တော့ဘုရားပြီးတယ်နေလိုက်ဆယ်အဲ့ဒီယူကြတော့အဲ့တော့အဲ့ဒီလိုတဲကောဝိတဲကောသင်္ကပ္ပစသည်ဖြင့်ဝိတဲတဲ့ပုဂ္ဂိုလ်ပဲဒါလေပရိယေဝေဟုတ်တင်နေပေါ့တကယ်လေဒီနဲ့အဲ့ဒီလိုကြတဲ့ဓမ္မသင်္ကနီပါဠိတော်မှာအဲ့ဒီလိုဓမ္မသင်္ကနီပါဠိတော်တိုက်လို့ရှိရင်တွေ့ရတယ်ဟုတ်လားအဲ့ဒီလိုပုံပြအဘိဓမ္မာဆိုရင်လည်းဗုဒ္ဓောပရိယေကိုဗုဒ္ဓောတသာဘလောတထာသဗ္ဗညုဒုဒ္ဓတမောနဲ့ဒီလိုပေါ့ပရိယေပုတ်တိအဲ့ဒါကြီးညာညာရတဲ့ပုဂ္ဂိုလ်ကအဲ့ဒါဝိဝဇနာဟာရနဲ့ဒီနေထုတ်တတ်တာပဲဆိုဘာမှောက်ခက်တာမဟုတ်ဘူးဒိဗေရီပါဠိတလောက်ရှင်းနေပြီးတော့ပြောနေရတာပေါ့သူကြတော့အဲ့ဒါကြောင့်ဝိဝဇနာဟာရနဲ့ဒီနေကိုတော့အဲ့ဒီနည်းနဲ့တော့သိကြပြီဟုတ်လားပရိယေပုတ်တိထုတ်တယ်ခုလည်းကြည့်ပါလားသူထုတ်လိုက်တာပူဇာကပူဇနီယနာဆိုတဲ့နှစ်ပုဒ်ပူဇာဘယ်နှစ်ဆိုပူဇနာဟောပူဇာဆိုတဲ့အပ္ပစီနဲ့ရုပ်မြင်ပူဇနာလို့ယုပ္ပစီနဲ့ကြောင်းတာဒါလေးတွေကအတုဖို့တရိထားဟုတ်လားကိုကသရဏီနဲ့ကိုပါကိုပုတ်ပုတ်ပူပရိယေနဲ့ကိုပါကိုလှည့်ပြီးတော့လုပ်သွားလို့ရတာပဲပူဇာတဲ့ပူဇနာတဲ့ပြီးတော့မာနမာနနဟောမာနမာနနငါလည်းမြန်လို့ရတယ်ဆိုတာပူဇော်တာပဲမဟုတ်လားဟောအလားတူလေးမာနမာနနလေးဖို့ရပြီးတော့သက်္ကာရောဟောသက်္ကာရောသက်္ကာရောကလည်းပူဇော်ခြင်းနဲ့ဟောပဲအဲဒီလိုပေါ့လေပရိယပုဒ်တိထုတ်တယ်ဒါပူဇနိယနာတွေ့ကြသူဘယ်နဲ့ထုတ်ကြပူဇနိယနာပူဇိတ္တဗန္နာဟောပူဇနိယနာဆိုတဲ့အနိယပစ္စည်းကိုတတ်ပါနဲ့ကြောင်းပြီးတော့ဘယ်နဲ့လုပ်လိုက်ပူဇိတ္တဗန္နာဟောပူဇပစ္စည်းကြောင်းပြီးတော့ပရိယလုပ်တာနော်အတုခိုးဖို့သူခိုးဖို့သရာနီးပြီးတော့မာနိတဗ္ဗနာမာနနိယနာမာနိတဗ္ဗမာနနိယအနိယနဲ့မာနနဲ့အနိယနဲ့တဝနဲ့လက်ပစ္စည်းကြောင်းပြီးတော့လုပ်ပြန်ဟုတ်လားနောက်ပြီးတော့သက္ကရိယနာအဲသက္ကရိယနာသူကြတော့သက္ကိတဗ္ဗနာလို့တဗ္ဗနဲ့ကမရှိလို့ဟုတ်လားအဲတော့သာရကြောင်းပြီးတော့ဒီလိုပရိယေကိုထုတ်တာဒါကိုဝေဝသနာခါရနဲ့ဒီကြီးလို့ပေါ့ကဲဒါပဲပေါ့ဒါတော့ဒီပဲဘာမှအထူးပြောကြမလို့ဝေဘရိယတကလည်းထုတ်တတ်ဖို့ပဲဒီကြီးကကြည့်တော့ရအောင်မနေ့ကပုရိသဓမ္မသာရီဖွင့်လို့ပဲကြည့်လိုက်ပါဦးအဲ့ဒီမှာမနေ့ကနေတဲ့ဟောမနေ့တော့ကအာဘော်ကြီးချောက်ပြီးတော့ပေါ်သွားတာပုံသွားပြီဟုတ်လားပရိသဓမ္မသာရီအနုဒရောပရိသဓမ္မသာရီမှာအနုဒရောကိုတပုတ်ထားခဲ့ပြီးတော့ပရိသဓမ္မသာရီကိုအာဘော်ကြီးပေါ်သွားတာပြီးသွားပြီအာဘော်ပေါ်လို့ရှိရင်အတက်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 တဲ့ဝေကြခွေတတ်တဲ့ညောက်တတ်တဲ့ဒါတွေပုံဖြစ်လာတာပြီးတော့အတက်တက်ရမှာဒီနော်တန်အတက်တက်တော့ညာတော့အင်းပုတ်ထားတဲ့ကိုမရခတ်တဲ့ရင်အနုဒန်နေလဲတက်တက်တာပဲသောရဏတဲ့လဲတက်တက်တော့တာပဲဟုတ်လားပြီးတော့ပုတ်ထားတဲ့ကလေးကိုတက်တက်သွားရအဲဒါဓမ္မသုံးလို့ပရမသုံးဝေကြမှာပုရိသဓမ္မေသာရိတိတိပုရိသဓမ္မသာရတိလေလောက်ထားတာအပေါင်းလုံးထားတယ်ဒါတော့အဲ့ဒီအပေါင်းလုံးထားတာကြည့်ပြီးတော့ကိုကတဲ့ရတဲ့တော့သဗ္ဗနာဘေအတိုင်းမလုံးလို့ဆိုရင်မနှစ်သက်ပြာသဗ္ဗနာဟုတဏိကျုဖတ်ရှင်နေသေးချသဗ္ဗနာကံဤဗဏနိကြီးရလို့ရှေ့ကစကားသွဲကင်ထားမှသာသဗ္ဗနာရှေ့ကိုကင်နေနည်းလဲသဗ္ဗနာပဲဟုတ်လားမနစ်တဲ့ရသဗ္ဗနာဟုတဏိကျုဖတ်ရှင်နေသေးချအခုမနစ်တဲ့ရသဗ္ဗနာဟုလည်းခံရတယ်ဒါမျိုးကြတော့ဘာလို့လဲဆိုတော့သူကပုရိသဓမ္မေတာရေတိတိဒီအခွင့်ချင်းပုရိသဓမ္မသာရတိကိုသူဘာသမတွဲခိုင်းကြမလို့ဝိရိယဓမ္မတွေတွဲလို့သူကြမနေဘူးလားကြနေတော့ကိုကသူပြေတဲ့ဟာကိုမသိအောင်ထောင်ပြီးတော့
နာသူကလူကြီးတပ်ပိတ်ပြောဆိုင်တော့ကိုကြောင်တွဲပြီးတော့ဒိဋ္ဌိဟန်နဲ့၄ပါးရောမဟုတ်ဟုတ်တယ်မလားဒီတော့အရှင်းနိုင်ဆုံးကပုရိသဓမ္မနံသာရတိပုရိသဓမ္မသာရတိဆိုတဲ့စိတ်တပ်ပိတ်ကရှင်းနိုင်ဘူးလားအဲ့ဒီလိုသမာမျိုးတွဲရမည်လို့တွဲတဲ့နဲ့မဟုတ်လားအဲ့ဒီလိုကတွဲလို့မဖြစ်ဘူးလားဒီလိုမေးလိုက်တော့သူတွဲတာကိုမကြည့်နိုင်ဘူးဆိုတဲ့အိမ့်လေဟုတ်တယ်မလားဆရာဆရာကြီးကဒုတိယတပ်ပရိတွဲပြတာကိုစောရကကမာဒီလိုမှတွဲရတယ်လာမူရိဒဓမ္မနန္ဒရဲ့ဖြစ်ပြီးတော့ဘာဖြစ်ရပုရိဒဓမ္မေသူသားရဲ့ဖြစ်တွဲရင်မဖြစ်နိုင်ဘူးလားဆိုတော့သူအဲ့ဒါကဆရာကြီးတွဲထားတာကိုသိတဲ့ရလားအားရရလားအားမရဘူးဒါကြောင့်မနှစ်သက်ရဆိုတော့အဲ့ဒါလိုနားလေမနှစ်သက်တာမနှစ်သက်တာဆိုတာသူတွဲတာကိုမနှစ်သက်ဒီရှောင်ပြပြီးမေးတယ်ဆိုတော့မနှစ်သက်လို့မေးရတာပဲဒါကြောင့်ဒီပုရိသဓမ္မသာရတိဆိုတဲ့ပတ်ကိုကိုင်ရတယ်သူသင်္ကသာဆရာဆရာပါဠိတော်၌ပါဠိတော်၌သံဃာဆရာတို့သည်သံဃာဆရာတို့သည်ဟိုခရိုင်တော်သင်္ကသာဆရာဆရာသည်ခါလုကတ္တသဗ္ဗနာကကရိယာ၅ရံလို့ရင်ဆိုတဲ့သဗ္ဗနာရဲ့သင်္ကန်း၅ချက်ထဲမှာအာလုပိကတ္တလာရံပေါ့အခုတော့ရှင်းထားတဲ့ဆရာကြီးဆိုလို့ဖြစ်ဘူးဆရာကြီးကပုရိသဓမ္မသာရတိဆိုတာဟုတ်ဘူးသံဃာနာရင်ဆရာကြီးဆိုတာပေါ့လားဒါကြောင့်အဲ့ဒီနေရာမှာသံဃာနာဆရာတို့ဒီလိုကတ္တလေးကြောင်းရရတယ်ဆံပြကြတယ်ဆက်ဆိုလိုက်ရှင်းထားတဲ့ဆရာဆရာသံဃာနာဆရာတို့ဒီဆရာတို့ဒီပါဠိတော်၌ပါဠိတော်၌ပုရိသဓမ္မသာရတိတာသဗ္ဗနာဟုတ်လားတိုင်အားဝန်လာမယ်ဒါပုရိသဓမ္မေသာရတိပုရိသဓမ္မသာရတိလို့တွဲပါလို့ဆိုတော့အဲ့ဒါကိုရှောင်လိုက်လျော်ရာနဲ့နင်းလိုက်ဟုတ်ပုရိသဓမ္မသာရတိကိုပုရိသဓမ္မသာရတိကိုပုရိသဓမ္မသာရတိပုရိသဓမ္မသာရတိကိုဆက်ကြည့်ပါဦးပုရိသဓမ္မသာရတိကိုအပေတမန်ပုရိသဓမ္မသာရတိကိုလျော်လျော်လေးပါကြောင်းပုရိသဓမ္မသာရတိကိုပုရိသဓမ္မသာရတိဒုတိယတပ်ပရိသမတွဲရမည်ဟုဒုတိယတပ်ပရိသမတွဲရမည်ဟုမပြောင်းမပြောင်းဘူးဒါဒီပဲနော်ဟုတ်လားအဲ့ဒီကိစ္စနဲ့တည်တာလို့ရှင်သောဒနာတက်ကဒီပြိတင်တာကြည့်တာပဲဟုတ်တယ်မလားအဲ့တော့ပြီနောက်တစ်ခါရှေ့အဲ့ဒီလိုသူကဓမ္မကိုတွဲဖို့ပေါင်းပြထားတာချက်တော့ဖရာတာရေဒီဒီသာရတိကတုသပြုရာဒီဘာဒီနိုင်မနေနဲ့တော့နော်သမတ်ဆိုသမတ်အပေါ်ရန်သူသမတ်တွဲတာသူပြတာမျိုးသမတ်ဆိုမိမတော့ဟုတ်လားပြီးသွားတယ်ပြီးတော့ဘယ်ရှိပဲနဲ့လားဓမေတိဝိနေတိဒီဟုတ်တာဟောဒီဓမေတိဘာဖွင့်တယ်လို့မနေ့ကပြောခဲ့လို့ပါဘူးသာရတရဲ့သမဏသာနဲ့ဟောကြောင်းဓာတိကအနေများဆိုဟောတာမျိုးလို့ဒီနေရာမှာသာရတကပါရဟောပါလိမ့်မလို့ဒိဋ္ဌိနဲ့များဟောရောလားဟုတ်တယ်မလားအဲ့ဒီလိုနေမစရာရှိလို့သာရိဓမေတိဝိနေတိဒီဟုတ်တာဟောဒီဒီဝကျနဲ့လိုက်လာတာဒီတော့အဲ့ဒီဝကျကိုတက်ဆမ်းပါဆိုလို့ရှိရင်ဘုဒ္ဓထပနာကညာလို့သာရိဒီတန်ရပါဟုတ်တယ်မလားဘုနာပုရိသရာမေသာရီတိကြီးတစ်ခုလုံးခိုင်ဖို့လိုသေးလားမလိုဘူးလေသူတက်မှာကဘုဒ္ဓကိုတက်မှာလို့ဘုဒ္ဓအပေါ်မှာသောတာနာလောက်ပါဓာရီတိကိုလောက်ပါဒါကြောင့်မနှစ်သက်ရဒါပဲဟုတ်တယ်မလားသူကဓာရီတိကိုဓမေတိလို့ဖွင့်တာကိုအမဓမေတိလို့ဖွင့်တော့ဆရာကဓမ္မနာထပြတာပေါ့လေဘာဓမ္မနာထဟုတ်ရမလို့ဆရာဓာတ္တိကအနေများဆိုဟောတာဖြစ်တော့ဆရာရဲ့ဒီပြင်အနေတစ်ခုဟောနိုင်သေးတာပေါ့ဟုတ်လားသာရကအောက်မေတယ်လို့မဖြစ်နိုင်ဘူးဆရာဒီလိုအဲ့ဒီလိုမနှစ်သက်မကြည်နဲ့တာကိုကန်ရတာဓမ္မနာကဒါကြောင့်ဖယ်ကန်လိုက်သုတ္တရာသေယ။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 သာရီ။ကရမူ။သာရတိကိုသာရေတိဟုဖွင့်ဆိုတော်မူ၏။သာရီကိုသာရီဟုဖွင့်ဆိုတော်မူ၏။ယေသာရီ။ယေသာရီတိ၌သာရတတိ။ယေသာရီ၌သာရတတိ။ကျန်စီအောက်ွေခြင်းသာသောတပါးသောလက်ကိုဟောပါသလို။ကျန်စီအောက်ွေခြင်းသာသောတပါးသောလက်ကိုဟောပါသလို။ဘယ်နဲ့ကိုဘယ်နဲ့ဟောပါသည်။ဒီလိုဒီလိုဒီလိုညီမရာ။သမေတိကံတော့ကဘုံမေ။ဒီလေကသမေတိကံတော့ပါသည်။သာရတ္တသာရတ္တိသမဏတ္တဟောပါသော။သမဏတ္တကိုဟောဤဟု။သမဏတ္တကိုဟောဤဟု။အပြာသာရတ္တိဟု။ဒါပဲ။သာ
သမလေးတွေဟုတ်တာဟောပြီးပြီးတော့ရောပြီးမှတတ်ထားဟုတ်လားမလားအဲ့ဒီတတ်ထားစားတဲ့ဝေချာကြီးကမလုပ်ပြန်တာတော့လို့ဆိုတော့သာရတိဖွင့်ပြီးတော့လို့ခုပုရိသဓမ္မကိုဖွင့်ရင်လို့တက်လာတယ်ဟုတ်လားမလားဒီလိုပုရိသဓမ္မဖွင့်တော့ပုရိသနဲ့ဓမ္မမှာဓမ္မကိုသူအရင်ဆုံးဘယ်လိုလုပ်ဖွင့်လိုက်ဓမ္မေတုံရုပ်တာဖြင့်ဘာသာရဏလုပ်ဖွင့်လိုက်ဓမ္မသာရဏလောက်ပါလို့ဆိုတဲ့ကောဒီကကတ္တူတို့ကရဏတို့ ਨੇ လင်းမယုံပဲတစ်ချက်ပေါ်မလာဘူးလားဓမ္မန္တိတိဓမ္မဟုကျွရမီလို့တစ်ချက်မဆိုဘူးလားပဲလာနောက်ပုရိသအရာကိုသူကဘာတွေကောက်ပြရေသနာပုရိသမြို့သားပုရိသအမတ်သားပုရိသတွေကောက်လို့သူကပြောတယ်ဟုတ်တယ်မလားဒီကမင်းကဘာနဲ့လင်းမလိုက်စေသနာပုရိသကိုသာကောက်ရမီလို့သောမောမနုဿပုရိသဘောသာခောက်ရမည်လို့သူကသုံးမှုပြထားတာကိုကတခုနဲ့မေးလို့မရဘူးလားအဲ့ဒီလိုလည်းမေးလို့ရသောမောအမှန်မှန်တဘာပါသောပုရိသခောက်ရမည်လို့လို့ဒီလိုကမေးမရဘူးရတယ်အဲ့ဒါသိလျော်ရံနဲ့မေးရတာပဲသူကဒီသရေသနာမနုဿပုရိသမနုဿအမနုဿပုရိသသုံးချက်ခောက်ပါဆိုတော့အမှန်မှန်တဘာပါသောမနုဿလို့ဒီလိုလည်းမေးရတယ်သူကြည်ရတဲ့သုံးခုနဲ့ကနေပြီးတော့ဖွဲ့ထုတ်တယ်ပြီးတော့ယခုသာတော့ตะคูตาเนาะไม่อยากล่ะเออเราตะคูตาเนาะโชว์มีล่ะบาโซรณาพอเอออําเภอมะระบาบาโซปุริตาเนาะสร้าก็บาโซรณาเออเราดีบาโซปุริตาเนาะโอปูท้องไปยังบาโซรณาพอดีครับครับเยปาตะยุทุบเนี่ยอย่าก้อตะยุทีทุบนี่ส่วนอธิกาโซรณาอัญญะโซรณาอุณะโซรณานี่ยะเลยหุล่ะถ้าเออเราเป็นนามะตะไปมั้ยลูกนี่โหเลยมีอยู่อ่ะพี่รอดีมาตัวต้วยขวัญท่าดาဖြစ်တော့ไว้จักตะคูเด้เนี่ยဓမ္မရဲ့ဝိဇုံနဲ့ပုရိသရဲ့အရာကိုသူကွဲဖွင့်ထားတာဆိုတော့ဒီကြတော့နှစ်ချက်လုံးလင်းမယူပါဘူး။လောကနှစ်ချက်လောရနေမယ်နော်။ဒါတော့သူတစ်ချက်ချင်းအနေနဲ့ဆိုရင်တော့ဓမ္မဟုဓမ္မတိတိဓမ္မဟုကတ္တုသသတိကြည့်ရမည်လော။ဒါတစ်ချက်နော်။ပုရိသအရာအပမတတဘာဝသောပုရိသကိုဟောရမည်လော။ဒါတစ်ချက်နော်။အဲလောတစ်ချက်ထပ်နေတော့ရွေ့ဆိုလို့ခံရတယ်ကြားရတယ်။ဓမ္မဟုဓမ္မတိတိဓမ္မဟုကတ္တုသဝသနာပြုရွေ့တော်ကိုကျွေးလောက်ကြည့်လိုက်ပြီနော်ကိုစိတ်စကားတက်မှာမဟုတ်ဘူးပုရိသအရာမှမထားတော့တဘာပါသောယောက်ျားပုရိသကိုကောက်ရမည်လောတော်ကျွေးနဲ့လောနဲ့နှစ်ခုခံရတယ်မှတ်တော့ပါနော်စကားဆက်ကလေးမပြတ်ပါဘူးသို့ရှင်နာတာရှင်ရသံဃာနာဆရာတို့သည်ပါဠိတော်သို့ရည်ပါဠိတော်နဲ့ပါဠိတော်၌ပိသဓမ္မပါဠိတော်တို့သည်ယေဘုရားတရားဓမ္မာဝိဓမ္မာဝိယာဝကတ္တောဓမ္မာဝိရေဝိသာယနာတာဝါရောဝါရိယောဘယ်လိုမှတ်ရပါမည်နည်းဘယ်လိုမှတ်ရပါမည်နည်းအဲ့ဒါကိုခွဲပြီးတော့ဟိုကဘောကတ္တတပြုမှာလုံးမေးရတယ်ဒီကကိုကပေါ့အောင်မှာလုံးမေးထားတာဆိုတစ်ခုမဟုတ်လားအဲ့တော့ဘယ်သူမှရပါမည်နည်းကထတဲ့ဘောနဲ့ဆက်လိုက်ဦးပဲဟုတ်တော့မလားတခုဒီလိုက်ခွဲမနေတဲ့တကပေါင်ပြီးတော့မေးကြလိုက်ရတယ်ဖြေရမှာကအချင်းရတဲ့ဖြေတာတော့ကထနဲ့ပြရမှာနော်ဘယ်သူမှရပါမည်ဘယ်သူမှရပါမည်နည်းတို့ဒီလိုလိုနေတဲ့ကြတာကဒနာသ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 ုံးနေအေးပဲအေးပဲဆက်ဆက်ဒီလိုမှမြင်ဓမ္မာဝုဓမ္မာဝုဓမ္မတတိယေဓမ္မတတိယေသိသအယံသိသယံသိသယံဝိသာလောဘဝိသာသမ္မာဝိသာဝိသာဝံသောယံမာယာယံသောပြီးရောသားပဲဒီပါပြန်ရောနောက်ရှိပါလားဟောတရားဤသရမဏပုရိသဓမ္မအဲမနုဿတိရိသနာပုရိသမနုဿပုရိသအမနုဿပုရိသတို့ရဲ့အခြေသယုတ်ထောက်ကြပြန်တာပေါ့ဩအခြေဒီမှာအခြေလာတော့ဒီကအဲဒီတိရိသနာပုရိသအရာဒီအမှတ်ပထတဘာဝလို့မနုဿပုရိသလည်းမှတ်ထားတဘာဝလို့အမနုဿပုရိသလည်းမှတ်ထားတဘာဝလို့ဟုတ်လားဒါခဏကတိရိသနာပုရိသမနုဿပုရိသဆိုတဲ့သူ့ဟာကိုနှမ်းဘယ်နှမ်းတိုင်ရအောင်ကျင်တာတဲ့ဆရာကျင်တာတဲ့ဆရာအထအသက်ရှိသောဝါကျကျင်တာတဲ့ဆရာဝါကျဖြင့်ပုရိသအရာပုရိသအရာဓမ္မနဲ့ဆိုင်နေလားသူဆိုင်တော့ဝဲတော့ဓမ္မတွေပဲဘာမှမပြောနဲ့တော့ပုရိသအရာကိုဒါကိုကကင်ပြီးတော့မေးတော့ဟုတ်လားပုရိသအရာပုရိသအရာသေသနာပုရိသကျင်တာပုရိသမနုဿပုရိသအမနုဿပုရိသတို့ယူရသည်ယူရသည်ယူရသည်
မြင်းတို့အရာမြင်းတို့အရာအမှမထတပါးပါတို့အမှမထတပါးပါတို့ဒိဋ္ဌံဒိဋ္ဌံလူလူနတ်နတ်ယောက်ျားတို့ကိုယောက်ျားတို့ကိုယောက်ျားတို့ဘယ်လိုမှာမီဒီလိုမျိုးပဲရောရောဒါရိုက်တတ်တော့ဘူးလေသေရသာပရိသအယသေရသာပရိသအယအစလေးပြုတ်လိုက်ပါတယ်အစလေးအပလာလာစသောသရိခံမြာပါသရိခံမြာသာပရိသအယသာပရိသအယသေတ္တကသေတ္တကပရပိုက်စသောလူမြာသေတ္တကပရပိုက်စသောလူမြာအမနာပါသရိခံမြာကွာခိုင်းအဲဒီဝကြပြီးတော့ပါလာတယ်ဟုတ်ကဲ့ဩအဟံခေါကေတိစစ်ထတာရကတုတ်တံဓာတ်ထပါဟုတ်လားဒီတော့ဒီဝကြကြီးဘာဝကြကြီးပါလဲဓမ္မတန်ကြီးရသာဂမတန်ကြီးဟေ့ဆိုလို့ရှိရင်အာဝေါ်ကြီးကဘယ်လိုထားပါလဲစစ်စက်ကပြန်အောင်ညာညာလေးဆရာပူပါသလိုဟုတ်တယ်မလားအာဝေါ်ကြီးလိုလေးပြီးတော့အမေကြတော့လူစင်အန်ဒီဒါလေးလားယုတ်တိဥဒံဒီဖြစ်ဖြစ်အာဂမဒံဒီဖြစ်ဖြစ်မေကုံမေးလို့ရှိရင်အသို့သင်အနီးဒါလေးပါအောင်မေးရတယ်ဟုတ်လားသူကအသင့်ကိုပြတာမို့လို့သူ့ကိုမေကုံမေးရင်ဘယ်လိုမေးရလဲအသို့သင်အသို့သင်အနီးဟိုအာဝါတော့ခုနစစ်ဆက်ကနေရာမုံညာရည်ထိုးရသလိုဟုတ်လားဘာသာကသေဒ္ဓနာပရိသအယဟိုဘသူတို့ဘသူတွေယူအနုဒပရိသအယခုနကဘသူတွေကုဒဒနာစစ်ဆက်ကပြပိုက်စသည်တွေယူအာလုဒ္ဓပိသယအာရဝသတိကြီးယူနေတော့ဖွင့်နေရမှာအဲ့ဒါဆရာကျက်စီကုနဲ့ဆရာရှောက်ပြီးမလုံနဲ့လားတဲ့ပုတ်ကဲ့လားတဲ့မြတ်စွာဘုရားဆုံးမတာတကယ်ရှိရဲ့လားတဲ့မယုံဘူးသူကဟုတ်တယ်မလားသူတန်ရွေကမသူရရဲ့လုံချမ်းမဆိုင်ဖြစ်ပါရဲ့အဲ့ဒါကိုရှင်းပေါ့ဓာတိချင်းရတာတော့ကြားထောက်ရတယ်ဟုတ်လားပုတ်ပါတော့ဘောကွာငါကမင်းဟောအဟံဟောကြည့်သိဟောဟောဒီတော့ကြီးလို့ဟောဒီတော့ကြီးလို့ဟောဒီတော့ကြီးလေကြည့်အဲ့ညကောင်ရဟောတာလည်းဆိုပြီးဩဟုတ်သားပဲဘုရားဟောမတိုက်ရည်ကြည့်တာဟုတ်ဟုတ်ပြီဟုတ်ပြီညုံတဲ့ဟုတ်လားနားလည်လားဒါကြောင့်သဗ္ဗနာဘေကံမလို့ဆိုရင်ခုနကတတ်ထကစပြီးတော့ခုနကတထာဟိတန်အောင်နှစ်ဝက်ကြလုံးကြီးလုံးပြီးတိုင်အောင်မကွာကြတော့ဟုတ်တယ်မလားတတ်ထကလည်းပဲဒီသေရသနာမလို့တော့လုံးတာသေရသနာပရိသမလို့တော့ပရိသမလို့တော့ပရိသအရှင်းပြောတာတထာဟိအရှင်းပြောတာဒါပဲမဟုတ်လားခီဟာချဲ့ဆိုလို့ရှိရင်ခြေစကားနဲ့နောက်စကားတခြားထဲကြရတယ်လို့ဆိုရမလားဣဒပနာဣပါဒဝါချက်ပြည့်နေတွင်ခီနဲ့မှသာခြင်းချချက်မြဲနဲ့တွဲဆုံးခြင်းခြေစကားနဲ့အတူနေတထာဟိယဟိယချဲ့ရမလားအဲ့တော့အဲ့ဒီချဲ့တဲ့ခီဟာတဲ့ခြေကအကျဉ်းနဲ့အတူတူပဲတဲ့စကားတခြားထဲကြရတယ်ဒါကြောင့်ကြင်လို့ရှိရင်တထာဟိရေမကြင်ရဘူးဘုရားစကြင်ရတထာကစတိုင်းလိုက်ရှင်တရာဘုရားရှင်တရာဘုရားအစရှိတော်ဝါကြရှင်တရာဘုရားရှင်တရာအစရှိတဲ့ထက်မှတထာကြီးလည်းပါတယ်နော်သူအမ်သေရသနာပုရိသသေရသနာပုရိသအနုဒ္ဓပုရိသအနုဒ္ဓပုရိသအနုဒ္ဓပုရိသသူအယသူအယသူယမိသူယမိတရုတ်တကောင်တို့ကိုပြတော်မူ၏သူတို့ကိုပြတော်မူ၏ထိုသကားကိုဘုရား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 ဟုတ်လားအာဂုံတရကမပြတာဆိုသူကပြနေတယ်မဟုတ်လားပြနေတော့ကမပြကတော့လေရတာသူအာဂုံတရကမပြကအာဂုံတရကမပြတာဆရာပွင့်ဆိုခဲ့သောစကားသည်ဆရာပွင့်ဆိုခဲ့သောစကားသည်သို့သင်အမည်သို့သင်အမည်ဤသို့ဤသို့ဤသို့ဝိဝိဝိယတာသာဘောဂေတိသတိတော်ဘာကြဘုမေသိလေသာသိလေသာသာဘောဂေတိသတိတော်ဟုတ်တာရဲ့ဟုတ်ပါဘူးအားရရှိလို့ဟောဟောတိုင်းသောရဏလေးတက်ကြည့်အောင်ရှင်သာသာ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 ရှ
ဘာသာဉာဏ်ဖြင့်ဆိုပါသလိုဘာသာဉာဏ်ဖြင့်ဆိုပါသလိုသောတာရကဘာသာဉာဏ်ဘာသာဉာဏ်သောတာရကမပြကသောတာရကမပြကဘုရားတကားအတို့သင်ဟာမြေသာရာသူညာဒီဘာလေးလာလဲပြောမှာမပြစ်တင်ရောမှာဘာပြစ်တင်မလို့ဝါကြတံမိသောတိသိသုသောတာရကမပြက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 ကိုမျိုးတာသုဒ္ဓကမ္မတာဒီခွင့်ကိုရောက်မလားကိုဆုံးသွားရယ်ကိန်းတာအတက်ခေါ်တယ်ဒါဒီလိုခဏခဏတက်နေပါများရင်ဒီနားဒီဝဲကြအသွားမျိုးသိရင်တော့ဘုနာသွားရတာပဲသာကြရန်ဆိုတာအဲကြောင့်တဏှာဟာကိုကြည့်အောင်လုပ်ကြစနစ်ကိုရအောင်ယူကြ။တခြားတန်းကစနစ်ရအောင်ယူကိုရေးကြည့်ရအောင်။ဒီဝဲကြံမျိုးကိုဘယ်လိုသွားတယ်၊တက်တာဘယ်လိုတက်တယ်၊ဒီနားမှာဒီနားဆက်တယ်လဲ၊မှတ်မိလားလို့ဆို။ကိုနားကဒီတိုင်းပဲ။ဝဲကြရည်ကဒီတိုင်းကြီးသွားနာပါလိမ့်တယ်ကွာ။ဘယ်နှကြည့်ကြည့်မနှောက်တော့တွေ့တယ်။ဒီဝဲကြဆက်လေးဝဲကြလည်းပုံပုံပြီးသွားနာတယ်ကွာ။ဒါနဲ့သွားနေတာ။တိုင်းတန်းရောနဲ့တဲ့ကြီးပါ့မလား။ဝဲဟောဝဲကြကိုလေးလို့ရအောင်။အကြောင်းပြကြည့်လေးလို့ရအောင်။ဟုတ်လား။သူပထမဆုံးသီလဓမ္မေသာရေတိအစရှိသောဝါကြသည်သီလဓမ္မေသာရေတိဝါကြသည်နုတရောပုယုနုတရောပုယုဝါနာသီလဓမ္မေသာရေတိဝါကြသည်သက္ကနာဝါကြမေတ္တာပဲနောက်ဓမ္မေတိဝိနေတိတိဟုတ်တံဟောတိဆိုတဲ့ဒီဝဲကြလေးကနည်းနည်းလေးရှုပ်ချင်ဟုတ်လားဒီဝဲကြကြတော့ဝါရာကိုလေးရှိအညာဘိုင်းကမန္တလေးဘိုင်းကစာကြဆရာတော်ကြီးကဝိထာရတယ်ဟုတ်ညာကောင်ကဆရာတော်ကြီးကဟုတ်ပါဘူးလေတပ်ပါပြီကရဏရယ်ဒီဝကြဘူးအခုဒီဝကြမျိုးကိုပေါ့လေညာတော်အပြင်တော့တိတိဝုဒ္ဒံဟောတိခံကဂုံမှပေါ်ပြပိဋကထဒီရန်ဒီကဒီသားမှာတိတိဝုဒ္ဒံဟောတိခံကဣတိဝုဒ္ဒံဟောတိခန္ဓာဂုံမပေါ်ပြပိဋကထဣတိဝုဒ္ဒံဟောတိခန္ဓာဂုံမပေါ်ပြပိဋကထဣတိဝုဒ္ဒံဟောတိခန္ဓာဂုံမပေါ်ပြပိဋကထညာတော့အဖြစ်ဒီဣတိဥဒ္ဒံဟောတိဣတိဥဒ္ဒံဟောတိနဲ့လာပြီဆိုရင်သူကပိဋကထချုပ်ဟုတ်လားနောက်ကနေပြီးတော့လူရင်းချုပ်တာကိုလူရင်းချုပ်ကိုပြနေပြီဆိုရင်ဣတိဥဒ္ဒံဟောတိဆိုလိုရင်းကဒါပါပဲဗမာလူကတော့ဆိုလိုတာကတော့ဒါပါပဲအရှင်းချုပ်ကတော့ဒါပါပဲလူပြောတာဒါကြောင့်မလို့ဣတိဥဒ္ဒံဟောတိခံပြီဆိုရင်ညာတော့အဖြစ်ဘာဝါကြခေါ်လို့ပိဋကထဝါကြလို့ခေါ်တယ်ဟိုဝါကြဆယ်လေးပါးတော့မပါဘူးကျန်ရင်တော့မပါဘူးနော်သို့သောသုံးနေကြတာပိဋကထဝဲကြလို့သုံးသို့သောအခုလိုညာနေတာတော့ပိဋကထမဟုတ်များဘူးဘာလို့ဆိုတော့သာရီတိကိုဓမေတိလို့ဓာတ်နဲ့ဖွင့်တာမဟုတ်လားဟောဓာတ်နဲ့ဖွင့်တာဖြစ်နေတော့ဒါကိုပိဋကထတော့ပြောလို့ပိဋကထဆိုတာရှိကအကျယ်ကြီးပြောတာတဲ့စကားတွေကိုတခါချုံနေပြီးတော့ဆိုလိုတာကတော့ဒါပါပဲလို့ဒီလိုလုပ်လိုက်တာကိုမှပိဋကထခေါ်တယ်ဟုတ်လားညာတော်မြင်လဲဣတိဥဒ္ဒံဟောတိနဲ့လာရင်အဲ့လိုပိဋကထကိုပြတာများတယ်အဲ့ဒါမလို့ပိဋကနေရာထိုးထားတာဣတိဝုဒ္ဒံဟောတိခံကဂုဏဘောပြပိဋကထ။အဲသို့တော့ဣတိဝုဒ္ဒံခံတိုင်းပိဋကထဖြစ်ရမယ်လို့တော့ပြောလို့မရဘူး။ဒါပိဋကထသွားလို့လို့မရဘူး။ဟုတ်လား။ဒါကြောင့်မလို့ဒါမျိုးကြတော့ဒီဝက်ကြကြတော့အခုဒီဝက်ကြဟိုပဲမန္တလေးကဝိထာရအညာဘိုင်းပုဂ္ဂိုလ်ရောဘုန်းကြီးဆရာဘုန်းကြီးရောဝိထာရကြီးကြတယ်။ဘာလို့တော့ဆိုတော့ကိုယ်သာရေတိကတဲ့ကျင့်နေတာတဲ့သာရေတိကျင့်နေတော့အဲ့ဒါကိုဓမေတိလို့ဓာတ်နဲ့တစ်ချက်ထပ်ဖွင့်တယ်ပြီးတော့ဝိနေတိလို့အိဗေချက်ဖွင့်တာချက်လိုက်တာဘင်းလေးဒါကြောင့်မလို့သူ့ကိုဝိထာရဝေကြလို့ယူရမယ်ဒါအရာဘုန်းကြီးတွေကနားလဲလားလို့အောက်ပိုင်းကဘုန်းကြီးတွေကတော့ဟုတ်ပါဘူးလေဒါသင်ချပြတာပဲဘိုးကမသင်ချလို့ဒါသင်ချပြတာတပ်ပါဂတိကရဏပဲယူရမယ်ချက်နဲ့အောင်တယ်ဝါဒဝေကြကဲဒီတော့ကိုအထက်ရောအောက်ရောဝါဒငုံမိတော့အောင်ကိုလိုက်ရှိရမှာပေါ့ဟုတ်လား
သို့ဓမေတိဝိနေတိအသတိတော်ဝါကြသည်ဓမေတိဝိနေတိတော်ဝါကြသည်ဖြစ်တာရေတိဟုသောအကျဉ်းစကားကိုဖြစ်တာရေတိဟုသောအကျဉ်းစကားကိုရတဲ့အဖြစ်တဏှာဖြင့်ဝေအဖြစ်ဝေအဖြစ်ဖြစ်ပွင့်ကြသောကြောင့်ဖြစ်ပွင့်သောကြောင့်ဝိထာရဝါကြဝိထာရဝါကြဆေဗမနိုင်ငံသာယာဘုန်းကြီးများအလို့ဟုတ်ကဲ့လားဟဲ့လားသူတို့ယူတာနဲ့ဒီကလည်းနှစ်ယူလိုက်ယူပြီးနှစ်ဖြည့်ဖြည့်ရမှာပဲရိုက်တာသူတို့ကမပေးနိုင်အောင်အဲ့ဒါနှစ်ဖြည့်ဖြည့်ရပြီးတော့ဆက်ပြီးသားမှာသမေတိသာရိတိဘုရားဝါကြသည်သမေတိသာရိတိဘုရားဝါကြသည်ဖြည့်သာရိတိဖြည့်သာရိတိပြင်းစကားကိုပြင်းစကားကိုဆန္ဒအားဖြင့်ဆန္ဒအားဖြင့်ဆန္ဒအားဖြင့်ဆိုတာသမေတိကောင်းတာလေဟုတ်လားနောက်ဝိနေတိကိုအဓိပ္ပာယ်အားဖြင့်သတ္တအခြင်းသတ္တအခြင်းသိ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 တ္တအခြင်းဒါအထက်မှာနိုင်ငံစာကြဘုန်းကြီးရဝါဒဟုတ်လားကဲအောက်ပိုင်းဘုန်းကြီးတွေဝါဒသတိသတိသမေတိသတ္တိတော်ဝါကြသည်သမေတိသတ္တိတော်ဝါကြသည်သာရေတိအယသာရေတိအယသင်္ချာသောဓာတ်နဲ့ကိုသင်္ချာသောဓာတ်နဲ့ကိုသင်္ချာအောင်သင်္ချာအောင်ဓာတ်နဲ့ဓာတ်နဲ့ဒိဗ္ဗေအခြင်းဒိဗ္ဗေအခြင်းပွင့်ပြသောကြောင့်ပွင့်ပြသောကြောင့်သဗ္ဗဂတိကရဏဝါကြာသဗ္ဗဂတိကရဏဝါကြာအောက်ပမာနိုင်ငံဘုန်းကြီးများအလို့စာကြဘုန်းကြီးများအလို့အဲ့လိုတဏိတဏိနဲ့ပြေပြီးတော့ဗောလီကိုထက်ပမာနိုင်ငံအောက်ပမာနိုင်ငံတွေတော့တတ်မယ်ဆိုတဏိတဏိဟုတ်လားတဏိဝိထာရတဏိသဗ္ဗဂတိကရဏလို့ဖြေဖြစ်ထားခဲ့ဒီဘောကြမ်းညာတော်ပြန်တော့ပိဋကထနော်ပိဋကထဖြစ်ထားများတယ်ဒီမှာအဲ့တော့ဒီနားတော့ဒါတော့ပိဋကထမဟုတ်ညာတော်ပြန်တော့ပိဋကထတွေ့ပါကိုင်းရတာပြီးသွားဖြည့်ပြီးတော့ပါလားတတ်တာဟုတ်လားအဲ့ဒီတတ်တာဘောကြဘဝကြတော့တတ်ခံတယ်ဒါရီဒီရဲ့ဖွင့်အသိပြီးလို့ပုရိသဓမ္မအခွင့်တဖို့ကြရမှာမဟုတ်လားသို့ချာချာဆက်ရှိတော်ဝါကြသည်သာရီတိဝါကြသည်သာရီတိအခွင့်အဘိုးမှတပါသာရီတိအခွင့်အဘိုးမှတပါပုရိသဓမ္မအခွင့်ဓမ္မပုရိသဓမ္မပုရိသဓမ္မပုရိသဓမ္မသာရီတိဝါကြနောက်သာရီတိဆက်ရှိတော်ဝါကြသည်သာရီတိဝါကြသည်ပုရိသဓမ္မသာပုရိသလုံးအံသေရသနာမလုံးသာသေရသနာမလုံးသာလုံးသာသာဟောသေရသနာသုရိသာသေရသနာသုရိသာလုံးသာသုရိသာအမောသာသုရိသာသုရိသာတို့အရာသုရိသာတို့အရာအယုတ်အားဖြင့်အကျေခွင့်ပြသောကြောင့်သေရသနာသုရိသာဝိဒ္ဓရာဝါကြဝိဒ္ဓရာဝါကြဝိဒ္ဓရာဝါကြလို့နာမည်တတ်တာပါပဲတတ်တာတော့သေယောအားဖြင့်ချင်းဟုတ်လားတိတုတရူပအာဃာရဖြစ်ကြဝိဒ္ဓရာအဲ့တော့ဝိထာရသုံးခုရှိတဲ့နေကဘာဝိထာရလို့သဘောဝိထာရနာမည်တွေနဲ့သယုတ်ပြပြီးတော့ဟုတ်လားတရားကြီးဝါကြကဝိထာရဝါကြခြေရပြီနော်ကျမ်းခြေကတရားကြီးသာတော်ဝါကြသည်တရားကြီးသာတော်ဝါကြသည်နိယနာဝိထာရောဒဝိထာရအာရဝိထာရသေဝါရေသေဝနာတော်ကြောင့်ဝိထာရဝါကြသူသံဃောကေတိသတိတော်ဝါကြသည်သံဃောကေတိသတိတော်ဝါကြသည်ဖြစ်စကားများအတွေ့ဖြစ်စကားများအတွေ့အာဂုံတာရကအာဂုံတာရကထောက်ပြသောကြောင့်ထောက်ပြသောကြောင့်အာဃမတန်လီကရဏဝါကြအာဃမတန်လီကရဏဝါကြဟောပြီးတော့အရဝိညာဝေပြီးရောမလားနေတဲ့ဝဲဟောညညပောက်ကလေးလာရောပုရိသဓမ္မဒါရတိဆိုတဲ့ပုတ်ပုတ်ရင်ဟုတ်မလားတိုင်ပုရိသဓမ္မသာရတိလို့သုံးဖို့ရှိတယ်နော်အဲ့ဒီသုံးဖို့ကိုအစိအပေါင်းဝိဇုဆိုမြတ်တော်လည်းစမ်းပါလို့မြတ်ဆိုင်းရင်အဲ့ဒါအစိကသပြီးတော့လို့ရတော့ပုရိသဓမ္မသာရတိလို့တန်းနေတာသုံးဖို့တန်းနေတယ်နော်အစိအပေါင်းဝိဇုလို့ပါဆိုရင်ဘုသူ့စလို့ပါပုရိသအစိလို့မှာမဟုတ်လားဒီတော့ပုရိသဘယ်နဲ့လုံးကြမယ်သာမန်တရားပူရိတိတိကိုသို့မနုဿကိုမတရားပုံသမားမှာလားဒီလိုဝါကြည်သို့မာတာပိသနာတရားပူရိတိတိပူရိသောကသာမန်တရားပူရိတိတိသောကဣဒ္ဓကတုတရဏေသာမန်တရားပူရိတိသောပူရိသောကဣဒ္ဓကတုတရဏေကိုပူရိသောကဣဒ္ဓတိပူရ
ကံမသဟေဆိုရင်ဘာတစ်ချက်ချိတ်ကောက်ရအောင်ကတုံးသာဟုတ်မလားသုံးမတတ်တယ်သုံးမအပ်တယ်သုံးမခံရတယ်ဆိုရင်သုံးမတတ်တယ်လို့မလို့ဘူးလားအဲဒီတော့ဓမ္မဒအယသုံးမတတ်တယ်ရှာကောက်လို့ဒီတော့ပုဂ္ဂိုလ်ပြညာနဲ့ပြောတာမဟုတ်သုံးမတတ်တာဘူးလို့ရှာတယ်ဘုရားသို့တော်လည်းအတုထာအယဘုရားအယကြီးလို့ခေါ်ကောက်လို့မရဘူးဒီကတရားကိုယ်ကြီးကောက်တာမဟုတ်ဘူးဘုရားဘုရားအယကြီးလို့ခေါ်ကောက်လို့မရအော
ံဒေသနာညံပြတ်ထမ်းတဲ့စိတ်တို့ပါဟုတ်လားမဟာကရိယာစိတ်တို့ပါဟုတ်လားမလားအဲဘုရားရှင်တဏ္ဍာမှာဖြစ်တဲ့မဟာကရုဏာဒေသနာညံပြတ်ထမ်းတဲ့မဟာကရိယာစိတ်တို့ပါသည်မဟုတ်ချာသူကကတ္တုတာဟုတ်လားမလားသူကကတ္တုတာဖြစ်တော့ကမ္မထာကဘာလို့ဖြစ်မလဲကမ္မထာဘလို့ဟိဒီစည်းစည်းရဲ့အရာကိုဘယ်သူရမလဲမလို့အရင်ကောက်တာသုံးမတတ်တာဘုရားမို့လားသုံးမအပ်တာသူတို့တတ်တော်ဝါးဟုတ်လားဟုတ်လားသုံးမလိုက်တဲ့တတ်တော်ဝါးပေါ့သုံးမလားတန်းတဲ့ပစ္စည်းနှစ်ချက်ကိုအရင်ကောက်ကြရတယ်ဓာတ်အရာကသုံးမတတ်တာဘုရားသုံးမခံရမှာကတတ်တော်ဝါးပေါ့သုံးမလားအဲ့ဒီကြားတဲ့အသက်ကလေးကောက်အောင်သုံးမတဲ့မြတ်စွာဘုရားရဲ့သုံးမတဲ့ဒေသနာဉာဏ်သဗ္ဗညုတဉာဏ်ပြဌာန်းတဲ့မဟာကရိယာစိတ်တို့ပတ်ကြီးနေအဲ့ဒီတတ္တဝါတွေကနေပြီးတော့ဘာနဲ့လှမ်းကျေစုပြုလို့ပဌာန်းနေအာရမဏကြီးစီဘောဟုတ်လားသူတက်ဆုံးမတယ်ဆိုတော့ကမြတ်စွာဘုရားဒီတတ္တဝါအာရုံပြုပြီးတော့သူအင်းဘယ်လိုပါရမီရှိလာတာဘယ်လိုပြောမှပြင်မှဒီကောင်ဘယ်လိုသူဟာပြောလိမ့်မယ်ငါဘယ်လိုလုံးမှပြင်မှနဲ့ဒါတွေမရှိဘူးလားဘာတတ္တိခေါ်လဲအဲ့ဒါအာရမဏကြီးတတ္တိခေါ်လဲပြီးတော့မှနေရပစ္စည်းရတတ္တဝါလာရမှာဟုတ်လားအဲ့ဒါမြဲတယ်သောတမိတဗာတိကာအမိတဗာတိကာသမာဓိတိယောသမာဓိသမာဓိတိဘုမုဒ္ဒနယတိတိမုဒ္ဒနယသရဝတိယာကာသမာဓိသံသောဥမ္မတတောချင်းရာအဖြစ်ဖြစ်သောသမာဓိတောချင်းရာအဖြစ်ဖြစ်သောမဟာကရုဏာညာမဟာကရုဏာညာဒေသနာညာဒေသနာညာသတ်သံတို့သံတို့သံတို့ယေသနာတိမုရာတိယိကမ္မတ္တကမ္မတ္တိယကကိုသိတ္တုပ္ပအတ္တကိုကိုသိတ္တုပ္ပအတ္တောဘုမ္မတိုက်သောတတ္တဝါတို့ဤသောတိုက်သောတတ္တဝါတို့ဤအာရမဏအာရမဏယတိတိသုရာတိယိယပြာတိယကသောမယသုရတိမတော်သောမယသုရတိယိဟောတာပဲဒီနော်ဒီသူ့အနေသူဟိုဟိုဓာတ်တဲ့ပစ္စည်းအရာကိုနှစ်ခုခြားကြည့်လိုက်ခြားကြည့်လိုက်တော့ရှင်းကဓာတ်အရာကသုံးမတတ်တဲ့ဟာပေါ်လာတယ်။နေရာပစ္စည်းကသုံးမခံတဲ့သတ္တဝါတွေပေါ်လာပြီးတော့မှသူတို့တစ်ချက်အဆက်ကိုကမ္မထာကောက်ယူပါတယ်။ကိုင်းတာကဓမ္မပြီးသွားတယ်။ကိုင်းပုရိသနဲ့ဓမ္မတွဲရမှာမဟုတ်လား။တွဲတော့ဘယ်လိုတွဲမလို့ပုရိသဓမ္မမှာဝိပဿနာဘုရားသူတို့ကဓမ္မဟုတ်တော့ဓမ္မကဝိပဿနာဘုရားဓမ္မလို့ပုံနေတဲ့ခါကျတော့သူကနောက်ရောက်မလို့အဲဓမ္မစတိပုရိသစတိမင်္ဂဓမ္မပုရိသလို့နေရမယ့်အာဟုဘယ်နဲ့ဖြစ်သွားလဲဝိပဿနာဓမ္မအဲကြောင့်ဝိပဿနာနောက်ရောက်မလို့ဟုတ်တယ်မလားအဲကြောင့်ဒီပုံပြို့ကိုကြည့်ရပြီးတော့ဒီကမ္မရီသမတ်တို့ဒီဥသမတ်တို့ပေါ့ရင်လေဝိပေသနာကိုအရင်ကောက်ပါလို့ညဘက်ကမှားခဲ့တယ်မဟုတ်လားပုံလုံးပေါ့ဟုတ်ရှင်းပုံစုံတတ်တွင်းဝ၌ဝိပေသနာပုံရမုတ်ချံသူပေါ့မိဒီလိုမဟုတ်လားဝိပေသနာကိုကောက်ပါဆိုတာဒါပြောတာဟ
ုရိသကရှေ့ကရောက်နေပြီဓမ္မကနောက်ကရောက်နေပြီမလို့ဝိပေသနာကနောက်ရောက်နေအဲ့ဝိပေသနာအရင်လိုက်ပေါက်ပါတဲ့ဟုတ်လားဒါကြောင့်သို့ဓမ္မာသတိဓမ္မာသတိပုရိသသာတိဝိသဓမ္မာသို့ဓမ္မာသတိဓမ္မာသတိဝိသဓမ္မာသမာဓိယောပိဋကဓမ္မာသမာဓိယောသူကဘာကမှမသုံးရတဲ့တက်တော့ကောက်ရင်တော့ကုသိတာကြတော့ကောက်ပြန်မရှိလို့သာပဲလက်နာအေးဒါပဲရှိလို့လည်းမင်းတို့ဓမ္မအရာသုမာရိသောတတ်တော်ကယာဤဆိုတော့ကုသိတာအရာကကောက်ပြန်ရှိသောကြောင့်အသာပဲလက်နာအေးဒါပဲကောက်ရမှာပဲမှတ်သားပါမင်းတို့ဓမ္မအရာသုမာရိတက်တော့ကောက်ပြန်ကုသိတာကြဘာကောက်ပြန်ရှိသေးလားရှိဘူးမရှိတော့ခုနလိုအသာလေးပဲလက်နာအေးကြီးမှောက်မှောက်ရင်လည်းအေးကြီးကိုစဉ်းစားတော့ဒါရှိတော့ဘာကောက်လို့ဓမ္မအဲ့ဘယ်နဲ့တွေ့လို့เอ๊ะธรรมะเนี่ยเป็นแต่ตรงนี้ธรรมะเป็นแต่ไปรู้ทุบมาได้กูเนาะมุล่ะเอ้าบารู้กูบ่ไม่ได้ทุบมาได้กูเนาะทุบมาเสียผิดต้อทุบมายยะแม่กองผิดต้อเมื่อว่าธรรมะถูกแก่ล่ะถูกแก่ล่ะไม่ถูกหรอกดีนี่ที่พุทธขันธ์เนี่ยอ๋อพลีกูคิดว่าจีมาแล้วไม่ดีตัวทุกข์ทุกข์โกมานี่โกกองนี่กูทุบมาได้แต่กองนี่ละกาของนี่ละกาของนี่มันจั่วตัวไปโหอ่ะသင်တို့ကဘုဒ္ဓခံနေတာမင်းတို့ဓမ္မကိုမဟုတ်ခဲ့တာဟုတ်ကဲ့လားနောက်ကိုယ်တော်ကထိတ်ကနေပြောနေကိုတော်ကောလည်းပြောနေယောက်ျားလည်းစကြားကမလို့ပါဆိုရတယ်လူတယောက်ဘုရားပွဲလိုက်တော့ခဏတည်းပြောနေယောက်ျားလည်းတော့မိမကနိုင်တယ်သူပြန်တော့ကြီးခေါင်းကောင်းသွားကိုခဏမပြောခဲ့သေးနဲ့ခဏအသိကြီးရှိတယ်ရောက်ပါဦးဟာနေရာလဲရောက်ပါဦးဟာနေရာလဲနဲ့မိမကြောက်ရတယ်ပေါ့ဟိုကျတော့မိမကခဏမပြောခဲ့သေးပါနဲ့ဆိုတော့ခဏလူခံရတယ်အဲ့ဒီယောက်ျားကကြောက်ပါလေတော့သူများတော့မကြောက်ကြဘူးသူကြောက်တာဆိုတော့သူကြောက်ခဲ့တော့တာဆိုတော့ပြန်ရင်တော့ထုတ်ခါတော့မသိပါသူကားတော့မှဆိုတော့အိမ်ကျခဏကြောက်ခဲ့တယ်သူကြောက်ခဲ့ကြောက်တယ်ဆိုတော့ပြောရဲတော့ညားလာတယ်အိမ်ရောက်လာတယ်ကွာညားလာလားအေးညားလာရှင်ညားဝဲတော့ဟာမောင်းလားဘာလို့လုံးမလဲဟုတ်ခဏဒီကြောက်ကြတာခဏဒီကြောက်ကြတာကြောက်တာတော့သူကြောက်ခဲ့တယ်ဟာတော့သူ့ရဲ့နေရာကိုနှစ်တိတ်ခိုးကြတာပဲကြောက်လိုက်တာနှစ်ချင်းဟောပဲเนี่ยจะละจะทําอะไรวะโหล่ะเฮ้ยโหเมนูธรรมะก็หมอบุญนี่ลูกออกนี่สรอกูรออย่าวะสรอเนี่ยจะละจะทําอะไรวะงาละธรรมะได้ไปมาปาดิโลดิโลนี่ล่ะพ่อปาดิเมนูดิโลซาอูจะมาเลยโหพี่รอธรรมะก็หมอบุญล่ะเอามาดิธรรมะกูจุดไล่แต่ตันตัวตั้วกอกเลยสิปุริตาบากอกมาโหลฉี่ดีล่ะฉี่อยู่คนน่ะก็ธรรมะตะบุแท้หมดโหลကျွတ်ထိုက်တဲ့တတဝနေရပြည်ကြီးတွေနဲ့ကောက်နေရတာသူကလည်းသူပဲကြည့်လို့ရတာသူဓမ္မဥတော်ဝိသေသနာကိုကြီးရကသုံးမှချင်းကထိုက်သောဂုံကြီးသုံးမှချင်းကထိုက်သောဂုံကြီးဘုရားရှင်ယာဤဂုံကြီးယောက်ျားတန်ဘုရားရှင်ယာဤသန္တာရှင်ယာဤဘုရားရှင်ယာဤဘုရားရှင်ယာနောက်နာရတိကိုဘယ်လိုလုပ်ရမလို့သာရတိဟောသာရတိသာရတိသုံးမတိုင်ဤတိဆိုတော့သာရတိဘာသာရဏပါလိသတုသဟိဆိုလို့ရှိရင်ဓာယဘယ်နှချက်တော့ဝါဒတုသုံးကျဲဟုတ်တယ်မလားမௌချဘလူဘာလူလွယ်ကူဤတိမေအဲ့အဲ့သုံးချက်ပြောရမှာမုတ်ချတစ်ချက်ရှေ့ကကာရဏီတစ်ချက်အဲ့ရှေ့ကဖလူတစ်ချက်နောက်ကကာရဏီတစ်ချက်ယူမလားယူပါဗမာဆုံးပိစုံပံကိုမုတ်ချယူဆိုတော့သုံးမှတ်တတ်တဲ့တရားကိုအရင်ဆုံးဆွတ်ထုတ်ရဘယ်လိုလုပ်သုံးမှတ်တတ်တဲ့တရားခဏမြတ်စွာဘုရားရဲ့စိတ်ဒုက္ခပဲမို့လားနာရီဒီဒီသာတိမြတ်စွာဘုရားလာရမှာမို့လားပြီးတော့မြတ်စွာဘုရားရဲ့မဟာကရုဏာသေးတနာပြထမ်းတဲ့မာဂရိယစိတ်ဥပ္ပတ္တိမုတ်ချာအဖြစ်ယာယီလို့သူမရဘူးလားကိုင်းရှိရှိကညာနေပါလေဟုတ်ပါရမီဟုတ်တယ်မလားအဲ့ဒါတွေကကာရဏုဖလူလာရရောနောက်ကနဖြစ်တဲ့ဒီရပြောရာဇာန်တရားပြတဲ့ညာနေကကာရဏုပြီးတော့မှရှိပြည်စီအရာကသုံးမကြဘူးလားသူမရဆိုခရီးအဖြစ်တရားယာယီ
ဟုတ်တယ်မလားသူဒါရီဒီဒီဒါရတိဒါရီဒီဒါရတိဒါရီဒီကဒါရီဒီကကတ္တရာနာရီယောဒါရီဒီကကတ္တရာနာရီယောဒါရတ္တရာနာရီဒီဒါရတ္တရာကတ္တရာဒီဒီကကတ္တုံကတ္တံလာမကတ်နေရဒီမှာမဟုတ်ကြဘူးလူကားနူပါဆိုတော့ဥစ္စာဘုဒ္ဓတရားကဆိုတန့်ကောင်းမှာပြုတ်ပါမို့သုသာရတရားကသာရတရားကမဟာကရုဏာမဟာကရုဏာဉာဏ်ဒေသနာဉာဏ်ပြထမ်းသောသာရတရားတရားတော်သာရိယသာရိယတိဝါဒီမုဒ္ဒရာယေဣတိနာယေတိဝါသာရိယသီဝရဏဉာဏ်သတိညုတဉာဏ်ထီကောင်းလိုက်မေညာပူညာသတိညုတဉာဏ်တို့သည်မေညာပူညာသတိဉာဏ်တို့သည်သုဒ္ဓဉာဏ်ဤဘုဒ္ဓောကောက်တုံးကသာဘုဒ္ဓောကသတိညုတဉာဏ်အခါမေညာမုတ်ထောက်ကောက်တာတော့ရှိရဟာဒီကိုသတိညုတဉာဏ်ခံစားောက်သွားတာဟုတ်လားအခုတော့ဒီမှာတရားဟောနေတာဖြစ်တဲ့သတိညုတဉာဏ်ပါလို့ဟောဖြစ်တာမဟုတ်လားရှိရှိတဲ့မှာသတိညုတဉာဏ်ပါသွားပြီဆိုရှိရှိလိုက်ဖြစ်သောသတိဉာဏ်ဤသာသတိဉာဏ်ဝိပဿနာဉာဏ်၊အေယံဘုရား၊သတိဉာဏ်တို့ဤဘုရားဉာဏ်၏နောက်မှာသာရိယသောသိရသောဉာဏ်၊အာရယဉာဏ်သတိပြီလို့သာရိယသည်ဘာဝနာဉာဏ်၏အဲဒီလိုများသယုံမပေါ်တတ်ဘူးဆိုတော့ခုနကသုံးပါတာဟုတ်တော့သတိဉာဏ်မှာလူဉာဏ်ကောက်တတ်တယ်။ရှိကဘာတွေရှိတယ်လို့ကိုယ်လည်းမသိ၊နောက်လည်းဘာတွေရှိတယ်လို့မသိဘူးဆိုရင်လို့တော့မထားခဲ့ရဘူးเนาะနားလဲလားသူကဘုရားဘလူကားတယ်သူကဘလူကားတယ်သူကထွက်ရမှာမို့လားအဲ့တော့ဘာကောမလို့လဲကိုကပိုင်ပိုင်နိုင်နိုင်မသိဘူးဆိုရင်ယံကြီးလေးရှိရဘယ်လိုယံကြီးလေးမရလို့ရှင်းတင်လိုက်ပြီတော့စိတ်တုပ္ပတိဘလူကားအပြင်ရဤနောင်နောင်နိုင်ပြီတော့စိတ်တုပ္ပတိကာရဏီသာအပြင်ရဤလွဲရည်လားလွဲရည်လားစိတ်တုပ္ပတိရှိရမရှိဘူးလားရှိနောက်လည်းမရှိဘူးလားရှိအဲ့ဒါပဲနာမည်မတတ်တတ်လို့ရှိရင်အဲ့လိုတော့လုပ်ခဲ့ရတယ်အဲ့လိုလည်းကောက်ရတယ်ကောက်ယူလို့ရှိပါတယ်ကောက်ကြတယ်ဟုတ်လားအခုတော့ဒေသဘွားသိနေလို့ရှိရဘာဒီဘာဒီဆိုတော့ကောက်နိုင်လို့ကောက်ပြပါဘူးဒါကြတာကြတော့မင်းတို့ဘာကောက်အမှန်ကိုမသိတဲ့ခါလောင်းမှာမို့လားဆိုတော့လာခြင်းလာစိတ်တို့ဘက်ကတော့ရှိနေမှာမဲ့ဒီဒီနာစိတ်တို့ဘက်ရှိရစိတ်တို့ဘက်နောက်ဘက်စိတ်တို့ဘက်ရှိတာမို့လားအများတို့အခုလုံးတဲ့နေရာစိတ်ဆိုတာလက်ချက်တဲ့ဈေးကြီးကလေးတင်းကျင်တာဖြစ်တော့ဒီကောက်ထားတဲ့စိတ်တို့ဘက်ရှိရစိတ်တို့ဘက်နောက်ဘက်စိတ်တို့ဘက်ရှိကြတာကြီးပဲဟုတ်တယ်မလားဒါကြောင့်ဒေသနာမဲ့မတက်တက်လို့ရှိရင်ရှင်းရှင်းလေးဖြစ်တော့စိတ်တို့ဘက်ဒီလူသားအပြင်ရဤနောက်နောက်နဲ့ဖြစ်သောစေလိုပါသည်သာရုပ္ပါအပြင်ရဤဟုတ်ပြောပါနော်အခုတော့နာမည်ခေါ်တတ်လို့ဆိုတဲ့ဖြစ်ပစ္စည်းရကဖြစ်ပစ္စည်းရမုဒ္ဒရာမုဒ္ဒရာတရားတရားရဤတို့ညကောက်တိုင်းသိဟုတ်ပေါ်ရင်တော့ဘုရားဟုခေါ်ပညာသမှုအပ်သောသတ္တသန္တနာပညာသရဝိနေတာရဤပေါ့ဟုတ်မလားဘုရားတရားရည်ဆိုလို့ပြီးပါတယ်ဟိုထဲတန်းကြည့်ကြမှာမှတ်ကြလို့ရတယ်သာရတိပြီးရောနောက်ပါပုရိသဓမ္မနဲ့သာရတိတွေ့ရအောင်မို့လားသို့ပုရိသဓမ္မေသာရတိပုရိသဓမ္မေသာရတိပုရိသဓမ္မသာရတိပုရိသယသာရတိကပုရိသယသာရတိယောပုရိသဓမ္မသာရတိကပုရိသယသာရတိကပုရိသဓမ္မကိုသာရတိကိုသေနာဟုသောဝိသေနာဟုယာကသုမရိသောသတ္တဝါတို့သည်သုမရိသောသတ္တဝါတို့သည်ဘုရားတရားဤသောသုမရိသောသတ္တဝါတို့နှင့်သုမရိသောသတ္တဝါတို့နှင့်သစ္စာကိုရာသောသတ္တဝါဤသာရိယမြတ်စွာဘုရားမှာမို့လားမြတ်စွာဘုရားကသုံးမြတ်စွာဘုရားနှင့်သုမရိသောသတ္တဝါဤနှင့်တိုက်ပါစမလို့အသက်တန်မှန်ကိုပြောရမှာဟုတ်လို့ဟုတ်လားမသတ်မလို့ဒီနေ့ဒီနေ့ဟာဒီကြောက်မသတ်တိုင်းရင်တရာဇတ်တက်ဆက်လိုက်ဖိုးဖိုးမမို့လားဖိုးမတာသိရမို့လားဖိုးကဖိုးမို့လားသို့ပါသမ်သာမဂံမီဘောဇာကစင်ညာလည်းမရဘူးလားဟိုကပြီးသေးရတာဒီကပြီးသေးတာဘုရားကသူ့ကိုသောတာပန်ကတရာနာဂံဖြစ်အောင်ပြုပေးတာဇဏကမဟုတ်ဘူးလားဟိုကဇင်ညာအဖြစ်ခံတာဟောတဏိသာတယသာရကမြောင်လားဒီကသာရကကြီးသေးတယ်သူတို့တော့တော်တော်ဖြစ်တော့ကြီးသေးတယ်ဒါကြတော့ဖြစ်တော့အနာဂတ်ဟန္တာဖြစ်တော့ဘုရားအကြီးကြီးခံရတယ်မြောင်လားမှတ်ထားပါတော့ဒါလေးဘုဒ္ဓတာကိုမှတ်ထားပါသာရကသာရိယဆက်လို့ရတယ်
ပြီးတော့ဆန္ဒကဈေးညတ်တို့ရတယ်သားနဲ့အဖေလို့ပေါ့ဟုတ်ဘူးလားဟိုသားနဲ့အဖေမင်းတို့ဝါတိထုတ်ဆန္ဒဝသိကတပိစံဝါတိကောကောဆန္ဒကဈေးညတ်မတတ်ဘူးလားအဲအဲ့ဒီအသွားမျိုးလေးဒီမှာလည်းလောကုတ္တရာမေအဖေပဲမြတ်စွာဘုရားဟုတ်တယ်မလားဟောဈေးညတ်ဈေးညတ်သာရကသာရိယဟာဒီလိုကိုဘာမှချမလို့ဆိုတရားကြီးနဲ့တတ်ချပါလို့သာရကသာရိယသို့အပုံဆိုလိုက်စမ်းသာရကသာရိယသာရကသာရိယသာရကဇိညာသာရကဇိညာမဟာကမိသမာသာရိယသာရကသာရိယသာရကသာရိယသာရကသာရိယပိဒါသာရိယသာရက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 သာရိယပူရိတဓမ္မသာရတိကိုအစိအပေါင်းဝိလို့ဆိုရင်ဒီတိုင်းပြီးပါတော့နော်ပြီးတော့ဒီနေရာမှာဘုသုတပြည့်ငါရှင်တို့ကာထာလေးတခုရေးသားမှာဖေးတဲ့နာကလာတာပူရိတာကိုတတ်တိန်ပုတ်တိန်ပုတ်သမတ်ပုတ်ပြန်နေလေဆိုဧကဒေသပကပိနာဧကဒေသပကပိနာဧကဒေသပကပ္ပေနပူရိတိတိကိဒေနဝါအေဧကဒေသ